ုံကြီးကကောင်းတာပေါ့ရန်ကိုခုံကြီးရပါတယ်အခုချိန်ထိအပြည့်နဲ့မကြောက်လဲကိုအပြင်မှာလှုပ်လှုပ်တဲ့အခါမှာဥမောဒါဆိုပြီးတော့လူတိုင်းကကိုအခုကြီးပြောတယ်ဥမောရပြပေးတာလည်းရှိတယ်ပူချစ်တာလည်းရှိတယ်အဲ့တော့လည်းအခုချိန်ထိအပြည့်ကျေးဇူးတင်နေရတော့ပါပဲလူတယောက်နာမည်ဆိုတာသူ့ကိုချစ်တဲ့လူတွေမမေ့လို့တေဝါရတိုင်ထိရက်တည်နေနိုင်တာလေအဲ့တော့အခုချိန်ထိဖေးနာမည်ရှိနေသေးတယ်ဆိုတာပေးတဲ့ရချစ်တဲ့ကြောင့်ပါလို့ရှာစကားရောင်ကြီးကိုဖေကားပဲကြီးရတော့အဲ့တလုံးတွေဟိုရဲဆက်ကိုကလွတ်တော်ရရကိုရင်းညီကိုတုံးရောက်ဆိုလို့ရှင်တယောက်ယောက်ပြင်လုံးတွေထုတ်ပြီးတော့နောက်နေရဟိုသူကစရတဲ့ဟိုမနာပဲနဲ့လေလေအားဆိုနားကြောင်းနေစောင်းနေတို့ရှင်တားကြည့်ရဟုတ်လဲမဟုတ်အီးဟီတို့ပြည်ပြရောသူဟာတာလောက်တက်တယ်လေပြင်လိုက်စတတ်တယ်ဟိုအဲ့ဒါတူတယ်ချိန်ဆက်တယ်โอเคเนี่ยอัตตะบลาเกวายะตะนิดแน่6ล่ะตะนิดคว่ป่ะเออตูอ่ะสะแต่เดโหมนาเบ้เนี่ยเลเลอ้าสุนาจองนี่สะรู้สิตั้วจี้เหรอหรอไม่รู้อีฮี้โดเป็ดอีเป่าอ๋อโกเรโหนาว่าแล้วหาแล้วกิ้วไซส์สิจินเลยแต่ป่องย้ายตาสวาทนาป่าเลยตูอ่ะดิตูอ่ะวิดีโอย้ายค้านเนี่ยตูพออ๋อเลยดีกว่ารออเมย์ပြောโหลว่ะยันสึกตัดตาป่ะดูเนี่ยโหร้องเลยดูเนี่ยสึกเนี่ยဆိုလို့ရှိရင်လူကအရှိဖို့ရောက်စိတ်ကတွေးလိုက်ဆိုရင်လူကယူသွားပြီအဲ့လိုရမ်းမြန်ငယ်တော့ငယ်သေးတော့ရမ်းတော့ပေါ်မလေးဘူးပေါ့အဓိကတော့ကိုငယ်တော့လည်းဆော့ရတယ်ရမ်းတူတယ်တော့အမေကပြောတာပဲရမ်းဖြောင်းတက်အောင်ဆော့တာသူတနေကုန်ဆော့တာထိုင်ကြည့်နေကိုတော်ပင်မန်းတယ်သူမင်းမန်းလားမသိဘူးဆိုတော့ဆော့နိုင်တာပဲအဓိကတော့ဟိုဘယ်လိုပြောမလဲလူယူတော့လည်းကွာတော့အဓိကတော့ဖခင်တယောက်ရဲ့စိတ်ပေါ့ဖခင်တယောက်ရဲ့စိတ်ပေါ်တော့ပြီးတော့ခံယူချက်လေးပွာသွားတယ်ပြီးတော့ကျွန်တော်ဂျင်းတော့ဆိုလို့ရှိရင်ကိုကိုအများကြီးတွေးမိတာနေကိုသူမီးရဲ့ရှေးအတွက်ကိုကိုတွေးမိတာရှားမှုရင် तू ကတော့ဟိုပြောတယ်မီးဖြစ်သွားတဲ့ခါကျတော့ရဟင်းရောဓာတ်ရိုက်လीရောတူမနေဘူး तू တူတဲ့ခါကျအများကြီးအဖေနဲ့လည်းကျွန်တော်အဖေဖြစ်တဲ့ကျွန်တော်နဲ့လည်းတူတယ်အဖိုးဖြစ်တဲ့လူနဲ့လည်းတူတာပေါ့သမီးလေးစကားပြောတတ်ပြီလားတိတ်တိတ်လေးပြောတတ်တယ်စကားပြောတတ်ပြီတိတ်တိတ်လေးပြောတတ်တယ်1 2 3လို့ပြောပြလိုက်1 2 3လို့ပြောပြလိုက်ဟာဆက်ပါရည်ဦးဆုံးတော့ပညာရေးပေါ့နော်ပညာရေးပြည့်စုံသွားပြီးရင်တော့သူစိတ်ပါဝင်စားရင်ဖတ်ပေါ့နော်အမှုပညာဆိုလဲအမှုပညာစီးပွားရေးဆိုစီးပွားရေးအမေလိုမျိုးဆရာဝန်ဆိုလဲဆရာဝန်ပေါ့နော်သူ့သဘောတိုင်းပါပဲအဓိကတော့ပညာရေးလေးပြည့်စုံသွားပြီးရင်တော့သူ့စိတ်သဘောကြောင့်တိုင်းပေါ့တော်မတော်မဟုတ်တယ်အများကြီးညရတာပေါ့နော်အစိမ်းနှစ်ယောက်ဆိုတော့လေအချက်နေလည်းမတူဘူးဆိုတော့အရှိပိုင်းတော့ကလေးမရှိခင်တော့ခဏခဏရံဖြစ်တာပေါ့အဲ့ဒါလည်းခဏခဏတော့ရှိဘူးပါပဲအခုကလေးရှိသွားတော့ကလေးနဲ့ဆိုတော့ကိုဘသားကိုကလေးကိစ္စနဲ့ရှုံနေတော့ကျွန်တော်ဖြစ်အောင်တော့တက9နှစ်တယ်9နှစ်တယ်ဟုတ်အဲ့ဒီပိုင်းနေတော့လင်မယားနေကအစိုးရကအဲ့လိုပဲတိုင်ပင်ထားပြီးသားတိုင်ပင်ထားပြီးသားဆက်နှစ်ယောက်လုံးကဟိုတမီးလေးပဲဖြစ်ချင်တဲ့ဆန္ဒပြီးရေလीအာသူအဓိကသူပညာရေးစဉ်းစားတွေးချော်နိုင်ရန်ရှိရဲ့လူတယောက်ဖြစ်ရမယ်ဘူးသူရကြွယ်ဝလူတယောက်ဖြစ်ရမယ်အဲ့ရမှာသူရဲ့ตุนเน่ตะแอดดิปัญญาอยู่ตูตินยามเลยดาไปแล้วมาตูก็วาทนาเราก็ไลฟ์สิตมาเลยน้าเลยไปอ่ะกิคลีนไก่บ้างแล้วแซมมาเลยน้าเลยไปได้พี่กว่าน้าเนี่ยไอ้เหลอคลีนเนี่ยโยนนี่จะไม่รู้นะตาตะเลียวตะมี้มวยท่าเหตะมี้เลยอภิขึ้นนี่เนาะเอออะไรဆိုတော့ရှင်ဘယ်လိုမျိုးဆင်းနေချင်းချင်းပုံနေတဲ့နည်းကိုမွေးထားတမီးလေးအဲ့လိုအရှင်နဲ့ဟောပါညီမအဲ့လိုပတ်သက်ပြီးတော့လောကတော့ဝင်မတူတော့ဘူးအဲ့ကိစ္စနဲ့တော့နေရာလောကတိတ်တူဝင်တူတာတောင်းဝန်ကြည့်ရဆိုတော့လို့ဆိုတော့တူနေရာဆိုတော့ဟိုဟောကိုအမေနဲ့ညီလေးတွေပဲကြည့်အမေမနဲ့တမီးလေးတွေပဲကြည့်ညီကောင်တို့တနေရာထဲမှာတမီးကြည့်လို့ရတာပေါ့ဟိုတောင်းဝန်ပူကြည့်ရဆိုတော့အဖေတယောက်နေနဲ့ဂုံတိတ်ခါရောဂုံကြီးအပိုင်းမှာရောအိမ်တော်ကြီးတယောက်ဂုံတိတ်ခါမှာရောကိုကပို့ပြီးတော့ညိုက်ထက်ပို့ပြီးတော့ဟိုအားလည်းတိတ်နာလို့မရဘူးအပိုင်းကြီးလည်းရှိတယ်ပို့ပြီးတော့ခက်မှန်နေရတဲ့အပိုင်းကြီးရှိတယ်ဟုတ်ပါဘူးခလေးရပြီးနောက်ပိုင်းတော့ပို့ပြီးတော့သူကလူကြီးပို့ဆင်လာတယ်ပြီးတော့ကိစ္စတစ်ခုခုဆိုလို့ရှိရင်လည်းတာဝန်ယူရယ်ပေါ့နော်တာဝန်ယူပြီးတော့ဖြည့်ရှင်းပေးရယ်လူမျိုးပေါ့ပို့ပြီးအဆင်ပြေလာရယ်လို့ပြောလို့ရပါပေါ့နော်သမီးလေးကြောင့်ပဲအရာရာတောင်းနေသွားတာပေါ့ဆူရဲ့ပိုင်းမှာတော့သူကတော့ဆရာဝန်ဆိုတော့သူကဈေးရုံမှာသူဒီစနေလူမျိုးတွေပဲကျွန်တော်ကြတော့အပြင်စီးပွားရေးဆိုတော့လေဟိုကိုစီးပွားရေးမှာကိုကကိုဦးစီးနိုင်ဦးကြီးဦးဆောင်လုပ်ပြီးတော့ဒူးစားရှာတယ်ရိုးသားနဲ့ရိုးသားရှာတယ်ဟိုအခက်ခဲကတော့ customer တစ်ခါလေးဟိုအ
စင်ပီယာလေးတွေအချို့တွေရှိတတ်တာပေါ့နော်စင်ပီယာဆိုတာနားလည်မှုတွေတာလေးရှိတတ်တာပေါ့ဟိုမှာအင်ဂျင်အင်ဂျင်ကျူးနေပါလေလုတ်ပြီးသွားလုတ်ပြီးပြော့အင်ဂျင်မကောင်းတာတခုအင်ဂျင်ကျွန်းလုတ်ထားလုတ်ထားဆိုပြင်လာလာပြီးမျိုးစုံပေါ့ဗျာဒါအဲ့ခါကျသူတို့နားလည်အောင်ရှင်းပြတာတွေရောကိုမလုတ်ထားတဲ့အပိုင်းကနေဖြစ်လာတဲ့အဲ့ဒါတွေကိုပြန်ကင်ပြီးအဲ့လိုမျိုးပေါ့ဆံပိုင်းနဲ့လည်းစင်ပီယာအောင်ငယ်စူးစမ်းနေနေရတာပါပဲအခုဒီ10နှစ်ပြည့်သွားပြီးပြည့်သွားပြီးပေါ့နော်ဒီနေ့က10နှစ်ပြည့်သွားတာပေါ့ဒီ20နှစ်ပြည့်အတွက်ဒီနှစ်ထဲမှာကျွန်တော်ရအောင်ကြိုးစားနေပါတယ်ဒီဗီဒီယိုလေးကိုလည်းတေချာလေးဖြစ်စေချင်လို့ပေါ့ပြီးတော့ဖြစ်နိုင်လို့ရှိရင်ညီကို3ယောက်ရှိရ3ယောက်လုံးလေအဲဒီ5အတွက်ရိုက်ကူးရေးမှာဟိုအိုက်တာမဟုတ်ရင်တော့မှဒီတော့ရိုက်ကူးရေးအတွက်တို့လည်းတို့ကူညီလဲကျွန်တော်လို့ပဲတို့လည်းပါတည်ချင်ပါတယ်အားရအောင်ကျွန်တော်ချိန်ယူပြီးတော့တေချာလေးကျွန်တော်လုပ်နေပါတယ်လူလေးပုံခေါ်ရမလဲဆိုတော့ကျွန်တော်ပထမတစ်ခေါက်ပြောလို့ပါပဲ5ရဲ့ biography ပေါ့သူရဲ့ဒီဖြစ်တန်းလာတဲ့အမှုညာဘောကအကြောင်းရိုက်မှာပါ။အဲမှာဆိုတာ documentary biography ပဲဖြစ်မှာပါ။ဒီဥမိုဒီတို့ဒိင်းနဲ့တွေ့ခဲ့အမှုညာရှင်တွေပေါ့နော်။ဒီဇက်ထဲမှာရောဒီရုပ်ရှင်လောကမှာရောတွေ့ခဲ့အမှုညာရှင်တွေကို interview လေးတွေနဲ့ဦးရဲ့ပုံရိပ်လေးတွေနဲ့ပြန်ပြဝိုင်းနေပဲ။ဒီ biography လေးရိုက်သွားမှာပဲစဉ်းစားထား။ဖေးကြီးတို့ရဲ့တာသမီအနေနဲ့ဖေးကြီးနာမည်ကိုစက်ထင်းထားတဲ့အနေနဲ့ရောပိတ်တဲ့ဒီအနေနဲ့ဖေးကြီးကိုလွမ်းပြေသဘောအနေနဲ့စဉ်းစားရိုက်ထားတာ။ကောင်းကြီးကောင်းတာပေါ့ရဟန်းကိုခုံပြရပါတယ်အခုချိန်ကြီးအပြည့်နဲ့မကြောက်လဲကိုအပြင်မှာလှုပ်လှုပ်တဲ့ခါမှာဥမောဒါဆိုပြီးတော့လူတိုင်းကကိုအခွင့်အရေးပြောတယ်ဦးမားကပို့ပေးတာလည်းရှိတယ်ပို့ချစ်တာလည်းရှိတယ်အဲ့တော့လည်းအခုချိန်ကြီးအပြည့်ကိုကျေးဇူးတင်နေရတော့ပါပဲကျွန်တော်ပြည့်တဲ့ကြည်ကြီးကိုရဟန်းကျေးဇူးတင်ပါတယ်အပြည့်မမေ့သေးရဲ့အတွက်နောက်လည်းမမေ့ပါနဲ့အောင်အဓိကလူတယောက်နာမည်ဆိုတာသူ့ကိုချစ်တဲ့လူတွေမမေ့လို့တေဝါးတဲ့အတိုင်းထိရက်တည်နေနိုင်တာလေအဲ့တော့အခုချိန်ဒီဖေးနာမည်ရှိနေသေးရဲ့ဆိုတာပိတ်တဲ့ရေအချစ်တည်းကြောက်ပါလို့ပြောချင်ပါတယ်။အဲလွမ်းပါတယ်အဖေးဖေးဥမိုးတွေတက်လုံးနေအကုန်လုံးကကျွန်တော်ငယ်တုန်းကဟိုတခြားစကားရောင်ကြီးကိုယ့်ဖေးကားပဲကြီးရဆိုတော့အဲ့ဒီတက်လုံးနေဟိုရဆိုကိုကလွတ်တော်ရကိုရင်းညီကိုတုံးရောက်ဆိုလို့ရှိရင်တယောက်တယောက်ပြင်လုံးတွေထုတ်ပြီးတော့နောက်နေရ။အဲဒါပေမဲ့ဒီဟာပြန်တက်လာတဲ့တွေ့တဲ့ခါကျတော့ကိုငယ်တုန်းကတော့ပိတ်တဲ့လည်းခံစားမိပြီထင်တယ်လို့တွေးမိပါတယ်ခင်ဗျ။ကြည့်မလားဆိုတော့ဒီအနုညာလုပ်တွေအခုရန်တန်သွားတဲ့အချိန်မှာဘာပြောလဲလူတိုင်းကဟိုနာမည်တစ်ခုဟိုဒီလုပ်တစ်ခုရက်တက်သွားတဲ့ခါမှာနာမည်တစ်ခုကြံနေမှာပဲအဲ့ကြံနေတဲ့နာမည်ကကောင်းနေဖို့ပဲလိုတယ်အဲ့တော့ကြောင့်တိတ်ပြီးတော့ပြည့်တဲ့ရှိမှာချမပြဘူးချပြစရာလဲကိုကတိတ်လည်းလှုပ်ရှားမှုမှမရှိအဲ့တော့ပျောက်နေရနဲ့နာမည်ပြက်သွားနေဆိုလို့ရှိရင်ပျောက်နေရဖို့ကောင်းမယ်လို့ပဲတွေးထားပါတယ်အဲ့ကြောင့်ပြည့်တဲ့ကြီးကိုလည်းကျွန်တော်အမြဲတမ်းချစ်ပါတယ်ကျွန်တော်အမြဲတမ်းအားပေးနေပြည့်တဲ့ကြီးရောကျွန်တော်ကိုချစ်ပြီးတော့ကျွန်တော်ဆိုင်မှာလာပြီးအားပေးတဲ့ပြည့်တဲ့တွေရောကျွန်တော်အမြဲတမ်းကျေးဇူးတင်ပါတယ်။မြေနဲ့စိတ်တန်းကြောင်းလည်းကျွန်တော်လုပ်ပေးနေပါတယ်။ကျွန်တော်အနုပညာလုပ်နေပါတယ်။ကျွန်တော်ထပ်ပြီးတော့ဟိုလှုပ်ရှားမှုလေးရှိလာလို့ရှင်အားပေးကြပါအောင်လို့ပြောချင်ပါတယ်။